လင်းငယ်တွေအာရမပြုခြင်းခံရတာတွေများပြားလာပေမဲ့တည်တံ့အပြည့်ပေးဖို့အတွက်တော့အမြင်အမျိုးမျိုးကွဲပြားနေပါသေးတယ်။ဒေါ်လေးလေးမွန်တည်င်းပြပို့ထားပါရရှင်။လက်ရှိမြန်မာနိုင်ငံလူ့အဖွဲ့အစည်းအတွင်းမှာကလေးငယ်တွေအတွက်မရိမှုတွေကပိုများလာပြီးအနေရကြီးမလာတဲ့အဆင့်ဖြစ်တာကြောင့်တည်တံ့အပြည့်ပေးဖို့သာထိုက်တန်နေလို့ရှိနေလဲဖြစ်အမျိုးသားဒီမိုကရေစီပါတီတစ်ဥက္ကဋ္ဌလည်းဖြစ်သူဦးသိန်းညွန့်ကပြောပါရယ်။နောက်မရိမှုတွေကတစုံတစ်ခုကိုသူတို့မရိမှုတငယ်တွေပေါ်မှာကျွလွန်ရယ်နော်အတက်ငယ်သူရဲ့ဘဝကိုသူတို့ဖျက်ဆီးလိုက်သူတို့သူတို့ဘဝကိုလည်းပြန်လည်ပေးစားရမယ်ဆိုရင်နော်ဘာပြောပြောနော်အချိန်ကြီးစဉ်းစားတော့မှာပေါ့ခုတည်းဆိုင်ရင်ကလေးသူငယ်မရိမှုတွေတည်နာလာတတ်မှတ်လိုက်ရင်တော်တော်များများရော့သွားမယ်လို့ကျွန်တော်ယုံကြည်တယ်ရာဇသက်ကြီးဥပဒေပြထမ်းချက်အရာပြည်ထောင်ပေးနိုင်မှုကိုငွေဒဏ်ထောင်ဒဏ်တသက်တကြောနဲ့တည်ဒဏ်လို့ဖော်ပြထားတာပါမြန်မာနိုင်ငံမှာတည်ဒဏ်ဥပဒေကိုအခုထိမယုတ်သိမ်းရသေးမပယ်ဖျက်ရသေးတာကြောင့်ကလေးတွေကိုမရေပြုကျင့်သူတွေအတွက်တည်တံမဖြစ်မနေပေးဖို့တောင်းဆိုတာတွေလည်းရှိပါတယ်။စံနမူနာပြအနေနဲ့ပေါ့ဗျာ။ဟောမှာတဲ့ငယ်မရေငိုပြမှုကျူးလွန်တဲ့လူတော့အပြစ်ကြီးကြီးမားမားပေါ့။ပေးတင်တယ်လို့ယူဆတယ်။ကျွန်တော်လူမျိုးကလည်းအဲ့လိုပြစ်ဒဏ်ကရှိမှာအဲ့လိုကြီးကြီးမားမားဟိုဖြစ်တဲ့တာရကနမူနာရှိရင်တော့ကျွန်တော်ကနည်းနည်းတတိပုံမှာဆိုးရွံ့တော့မှာ။နှုတ်ကတော့တုံတံရ3နှစ်တို့9နှစ်တို့ဆိုတော့ရှော့ရဲနဲ့လုံချင်းချသာခွင့်နဲ့ဆိုတော့ထောင်းနဲ့ဝင်လိုက်ထွက်လိုက်သမားတွေကလည်းရှိတာပေါ့အထူးဖြစ်ဖြစ်ခုနကြော်မကောင်းကြားမကောင်းဖြစ်တဲ့နော်မိဘအရင်းကဆွေမျိုးအရင်းကနော်ဒီတာဝန်ရှိတဲ့ចောင်းဆရာကနော်ဒီကဘာလာကြီးကအထွတ်မြတ်ထားတဲ့နော်ဒီပုဂ္ဂိုလ်များကကျူးလွန်ရင်းမရှိနိုင်အောင်ဟန့်တားနိုင်မှာမဟုတ်နော်ဒီတေရန်ကိစ္စနဲ့ပတ်သက်ပြီးနော်ကျွန်တော်တို့တိုင်းပြည်မှာနော်ဒီလူလူခံစားရတော့လူလူတွေကတော့တေးတံကိုလူလာတယ်ဒါပေမဲ့ရင်းကျဲတဲ့လူအဖွဲ့အစည်းအနေနဲ့တေးတံအစားအခြားစီရင်မှုလဲစဉ်းစားတင်တယ်လို့လဲပြောဆိုတာတွေရှိပါတယ်တေးစားတေးစီမဟုတ်ဖဲနဲ့တေးသွားရင်တောင်မှတေးသွားရင် तू ကသူ့ရဲ့ဘဝကျွတ်သွားပါလေအဲ့တော့ तू ကသူများသားသမီးကို तू ဟာလုပ်ခဲ့ဒုက္ခပေးခဲ့တော့ तू လည်းပဲခံစားပြီးတော့ပဲသူ့လည်းလည်းမတတ်ဖဲနဲ့ဒီလိုပဲဟိုပြစ်ဒဏ်ကြီးကြီးပေါ့တခြားပြစ်ဒဏ်ပေါ့နော်ဥပမာတသက်တကျွန်းတသက်တကျွန်းမှာမသိရသူ့ကိုဟိုစားပေါ့အလုံးကျန်းတဲ့ဘလိုမျိုးပေါ့နော်အဲ့လိုဟာမျိုးလေးတွေတော့ဆိုရင် तू ပို့ပြီးတော့ဗျာဒေါက်တာတရားရနိုင်မလားပေါ့အချင်းမိရပေါ့ဒါပေမဲ့တချို့လူကြတော့လည်းပဲဘလောက်ပဲလုံးလုံးဒေါက်တာမရတတ်ပါဘူးလက်ရှိတရားစီရင်ရေးမှာကလေးမရိဥပဒေကို3.6နဲ့သာအရေးယူပြီးပြစ်ဒဏ်10နှစ်ကနေတသက်တကျွန်းလို့ဖော်ပြထားပေမဲ့9နှစ်လောက်ပဲရှော့ပေါ့အပြစ်ပေးတာကြောင့်လုံလောက်မှုမရှိဘူးလို့လည်းထောက်ပြကြပါဗါတယ်။အဲဒါကြောင့်ကလေးငယ်မရိသမားများကိုတေဒဏ်ပေးရေးလှုပ်ရှားမှုကိုလာမယ့်2019မှာစတင်လှုပ်ရှားဖို့အတွက်လွတ်တော်ကိုယ်စားလှယ်ဟောင်း၈နှစ်ဦးသိန်းညွန့်ဘက်ကနေစတင်ပြင်ဆင်နေပါဗါတယ်။ကျမလေးလေးမောင်မ